ဆရာကြီးဒီမှာမင်္ဂလာပွဲဆက်တာနေမှာအေးမိပြီနှာရည်ရည်ယူနေလို့ဒီကိုချင်းမဲတိုက်ထားလိုက်လေဒီကိုချင်းကအေးမိလို့နှာရည်ရည်နာပိတ်ခြင်းနှာနာကက်ခဲခြင်းနဲ့တုတ်ကွေးတို့ကိုပိတ်ကြရွက်ပေါ်ရေမတင်လို့အမြန်ဆုံးတက်တာပျောက်ကင်းစေရလေဒီကိုချင်းဒါမဲ့ရေကရကျွေးမင်္ဂလာပင်တော်မှာတိုက်ခိုင်းနိုင်ရင်ဒီတိုက်ရမှုအင်ကားတွေကိုအင်ကားပုံစံများသုံးပြီးတော့ကျူတင်ခမန်းပြည့်ကြကြည့်ရမှာဒီမှာဘယ်လိုရနေကတော့ဒီသားတွေမှာရံရံကဘုဒ္ဓတိပြေပြာဆက်အောင်လေပြီးတော့ဒီတိုင်းတော့ကနာယူမိုင်း20မှ30ကျပ်တက်ခတ်နိုင်တယ်လို့ခမန်းရရှိသွားပါတယ်။လာဒီမဲ့မင်္ဂလာပင်တော်တော့မှပြေပေါ်နိုင်တဲ့ကလေးလိုင်းအမြင့်တွေကိုသင်္ကြန်ပုံစံများသုံးပြီးတော့ကျူတင်ခမန်းဆွဲချက်တဲ့အခါမှာတော့ဒီမှာကရုဏာနဲ့ကမ်းတော်ဒီသားတွေမှာမိုင်းအပြည့်အစုံမှာလမ်းကြီးနိုင်တယ်လို့ခမန်းရရှိသွားပါတယ်။ဒီကိုင်ကရုဏာကံတော်ဒီကမြဝညုံဘောနောက်ပဲကရုဏာကံတော်ဒီကဒီမှာနိုင်နေရရှိပြီမှာ7ပြည်ကံချီရှိလာတယ်ပါလေ။ကျန်တဲ့မြဝညုံဘောမုဒ္ဓမာဝိမောင်တနေ့လာကြီးကရုဏာကံတော်ဒီကဒီမှာတော့နိုင်နေဟာ5ပြည်မှာ7ပြည်ကံချီရှိနိုင်တယ်လို့ခံမှန်းရရှိထားပါတယ်။ဆက်လက်ပြီးကျင်ပြလို့တာကတော့ဒီနေ့ထူးခြားမှုတူဘူးကတော့မိုးတဲ့ကာလတစ်လျှောက်လုံးမှာမြန်မာနိုင်ငံရဲ့မှာမိုးတိမ်တော်များဖြစ်ပေါ်နေခြင်းဖြစ်ပါတယ်။မိုးတောင်များပြေပေါ်တဲ့အခါနေပြင်းတိုက်ခတ်မှုတွေနေစင်တမောင်းတိုက်ခတ်မှုတွေမိုးကြိုးပြင်းမှုတွေနေရာကွက်မိုးတိတံမှုတွေဖြစ်ပေါ်လေ့ရှိပါတယ်။ဒီဖြစ်ရများကလည်းမြန်မာနိုင်ငံမှာကြာကြာဖြစ်ပေါ်နေကြောင်းသတင်းများမှာတွေ့ကြရပါတယ်။လာမယ့်တစ်ပတ်မှာလည်းမြန်မာနိုင်ငံမှာမိုးတောင်များဖြစ်ပေါ်လာလာများဆက်လက်ရှိနေပြီးတော့ဒီနေ့မွန်လညနေပိုင်းအချိန်ကများမှာမြန်မာနိုင်ငံလေပိုင်းဒေသများဖြစ်တဲ့စကိုင်းတိုင်းမန္တလေးတိုင်းနဲ့ကွေးတိုင်းနောက်ဘက်မှာရှိတဲ့တခန်းကြီးနဲ့တောင်ဘက်မှာရှိတဲ့တင်းင်းသာကြီးတိုင်းတို့မှာမိုးတင်တော်ပြီဖို့အလားတူအများဆုံးရှိနေပါတယ်။ဒေသမှုရာနှုန်း35ရာနှုန်းမှ55ရာနှုန်းအထိရှိနိုင်တယ်လို့ခန့်မှန်းရရှိထားပါတယ်။ကြံဒေသများမှာလည်းမိုးတင်တော်ပြီဖို့အလားတူများရှိနေသေးပြီးဒေသမှုရာခိုင်နှုန်းအနည်းငယ်တော့55ရာနှုန်းမှ65ရာခိုင်နှုန်းပါတာရှိနိုင်တယ်လို့ခန့်မှန်းပါတယ်။ဒေသပုံစံများသုံးပြီးအွန်လိုင်းပြောင်းလဲမှုလာတာများသူတင်ကမ္ဘာတွေ့ချက်ကြည့်ရမှာမြန်မာပြည်တော်ရဲ့နောက်မြောက်ပိုင်းအိန္ဒိယနိုင်ငံရှိမြောက်ကာယူတန်းနဲ့ကန်တော်ဒီကမှာဒေသနိုင်ငံတွေပြရတာဒီမြန်မာနဲ့ရမွန်တို့ကိုပေါ်လာပြီးအွန်လိုင်းပြောင်းလဲလာတာများရှိနေတာတွေ့ရပါတယ်။ဒါမှမဟုတ်ဆိုတော့ကပြပြခဲ့တယ်လို့အွန်လိုင်းပြောင်းအကြီးကတော့တဲ့ဒီမြန်မာနဲ့ရမွန်ဟာမြန်မာပြည်တော်ရဲ့ရည်ရွယ်ပုံမှန်ရှိပဲမြောက်ဘက်ကုန်းပြည်ပေါ်မှာရောက်ရှိနေတဲ့အတွက်ကြောင့်ဟုတ်တယ်ပြည်ရောက်ရှိကြဖို့လာတာအနေနဲ့တော့အဖြေရမှုလို့ပဲသုံးသပ်ရချင်တာဖြစ်ပါလေ။အရှိပဲတောင်ကျုပ်ပင်လယ်မြေတွင်းမှာရေတုမြင့်ဆက်ဖြစ်နေပါလေ။ဒါစပိတ်တမှုတရားနောက်ဘက်မှာတော့ရေတုမြင့်ဆက်ပြရကနေပြီးတော့ပုံတိုင်းအဆင့်အထိပြည်နယ်နဲ့လမ်းလမ်းများချစ်ထွန်းနေတာကိုတွေ့ကြပါလေ။